ခေါင်းစဉ်ကအရင်ကြီးလုံးနဲ့မထင်ဘူးလား ထင်ပါတယ် ရေးရတယ်ပေါ့ဒီလိုအကြောင်းအမျိုးရေးတယ်ဆိုတော့နည်းနည်းပါးပါးဒီတရားဓမ္မရောအကြောင်းအရာလေးတွေဖတ်မှတ်လေ့လာတာတွေရှိလား ဟုတ်ကဲ့ကိုယ်တိုင်လည်းအားထုတ်ခဲ့ပါတယ် ဟုတ်ပြီဒါဆိုရင်နားထောင်မယ်နော် အဲ့တော့ဒါကတော့ရည်ရွယ်ချက်ကောင်းကောင်းလေးကိုရေးတယ်ပေါ့ရည်ရွယ်ချက်ကကောင်းတဲ့ပြင်ရည်ရွယ်ချက်ကကြီးလဲကြီးတယ်လေအဲ့တော့ရေးရတာတော့ခက်မှာပဲဒါပေမဲ့အဲ့ဒါလေးကိုအလွယ်တကူပဲရိုးစင်းလေးပဲရေးသွားနိုင်တယ်အဲ့တခုကတော့သဘောကျပါတယ်ဒါပေမဲ့ဒီအကြောင်းအရာကိုရေးတဲ့အခါမှာတစ်ခါလေကိုရေးခြင်းတဲ့စာသားကိုနဲ့လိုက်ဖက်တဲ့အဖြတ်တောက်မလုံးနိုင်တဲ့နေရာလေးတွေတွေ့ရတာပေါ့ဥပမာယဟန္တာကြီးတစ်ပါးကလွယ်ဘာကူမှမဖြစ်ချင်ဘူးဆိုတော့နေရာတွေမှာတန်စင်အချိုးစားမကြတာလေးတွေဖြစ်တယ်နော်နောက်ဒီအတန်အတက်အကျမမှန်တဲ့နေရာလေး၃ခုတွေ့ပါတယ်ဥပမာမက်ကင်ဆိုတဲ့နေရာမှာတန်စင်တဲ့စာသားနဲ့မလိုက်ဘူးယုံနံဆိုတဲ့နေရာမှာမလိုက်ဘူးဖတ်တာဆိုတဲ့နေရာမှာနော်အဲ့၃ခုကမလိုက်ဘူးပေါ့ပြောရရင်ဟိုအကြောင်းအရာကကြောင်းလဲလို့မရတဲ့အခါကျတော့တန်စေကိုပြောင်းပေးရမယ်တာဝန်ရှိတာပေါ့အဲ့ဒီတန်စေကိုပြောင်းမှုကြောင့်လည်းဒါမှသိမလွယ်ဘူးဖြစ်နေလို့ဒါမပြောင်းဖြစ်သေးတာဖြစ်တယ်နော်အဲ့တော့အဲ့ဒါကြတော့ဒီချင်းရေးတဲ့နေရာမှာနည်းနည်းအတွေ့အကြုံလေးတွေလိုအပ်ချက်လေးတွေရှိနေသေးတယ်ဆိုတဲ့သဘောလေးတော့ရှိနော်အဲ့တော့မတန်ကြီးမားတဲ့အကြောင်းအရာတွေကိုရေးမယ်ဆိုတဲ့စိန်ခေါ်မှုကလည်းတတ်သိရှိတာကိုကောင်းတယ်ဒါပေမဲ့အဲ့ဒီအတွက်လုံလောက်တဲ့ပညာလေးတော့ထပ်ပြီးတော့ဖြည့်ဖို့တော့လိုလိမ့်မယ်ပုံမှန်တချင်းရေးတဲ့လူတွေကတိတ်မလို့ပဲဒါအတွက်ပို့ပြီးလိုနိုင်เนาะအဲ့ဒါလေးကြံပေးချင်ပါဟုတ်ကဲ့ကျေးဇူးပါဒါကဘာသာတရားရဲ့ဟာနဲ့ဆိုင်သွားတာပေါ့
ဆိုင်တော့တဲ့ခါကျတော့လေရေးရဲတာကိုလည်းချီးကျူးခြင်းနဲ့နောက်ထပ်လည်းဒီထိတိခြင်းနဲ့ဒီလွတ်မြောက်ခြင်းတွေအတွက်သချင်းတွေအများကြီးထပ်ပြီးတော့ရေးနိုင်ပါစေတကယ်လဲကိုယ်တိုင်ပေါက်မြောက်ပါစေလို့ ဟုတ်ကဲ့ ကြင်ကြံနိုင်ပါစေလို့ဆုတောင်းပေးရနော်ဒါ ကျေးဇူးပါဟုတ်ကဲ့ ဒီဟိုဒါအသက်ကဘယ်နှစ်ရှိပြီလဲ 23ပါ 23เนาะငယ်လေးပဲရှိသေးတာဒီတချင်းရေးတော့ဟိုဘယ်လို instrument နဲ့ရေးတယ်မှာဂီတာတီးတက်လားဂီတာနဲ့ရေးရလားဒီတိုင်းရေးရ ဒီတိုင်းရေးတယ် ဩဂီတာတီးတက်လား မတီးတယ် အခုကအခုအနေနဲ့အမြင်ပေါ့နော်တေးဆရာဆိုလို့ရှိရင်တော့အခုတို့ကအဓိကအကြောင်းရင်းအကြောင်းအရာပေါ့အကြောင်းအရာကိုလူများနဲ့မတူအောင်လို့ကိုယ်စိတ်ထဲမှာရှိတဲ့အကြောင်းအရာပေါ့နော်ကိုမြင်တဲ့ရှုတော့ကနေပြီးတော့အဲ့လိုအခုအရင်ဆုံးစဉ်းစားတယ်ပြီးတော့ဟိုတချင်းထဲမှာအခုဟိုထဲမဲ့စာသားရယ်ပြီးတော့တန်စင်ဘယ်လိုမျိုးသွားမလဲပေါ့နော်ပြီးတော့နောက်ဆုံးကြလို့ရှိရင်အခုတိုက်တယ်ပေါ့နော်တချင်းကောင်းစင်ပေါ့တချင်းကောင်းစင်ကလည်းအဲ့လိုထူးထူးဆန်းဆန်းလေးပေးတာကိုသဘောကျတယ်ဒါပေမဲ့လို့ထူးထူးဆန်းဆန်းပေးတဲ့အပေါ်မှာလူတယောက်ဟိုတချင်းတစ်ပုတ်ကိုကြည့်လိုက်ပြီဆိုတာဒါဆိုတချင်းကောင်းစင်ကအရမ်းမိုက်နေပြီကွာအရမ်းစိတ်ဝင်စားဖို့ကောင်းနေပြီပေါ့ဒါပေမဲ့အောက်မှာသူရဲ့တချင်းရဲ့ပေါ်လာတဲ့အပေါ်မှာကျတော့အခုတော့မျှော်မှန်းတာလည်းအများကြီးရှိတာတဲ့အရန်ကော့ဖေနေအများကြီးသွားမှာလားဒါမှမဟုတ်ခန်းခန်းနာနာကြီးအော်ကက်စထရာပုံစံမျိုးကြီးသွားမှာလားပေါ့နော်ဒီတချင်းဆိုလို့ချင်းအဲ့လိုမျိုးကတချင်းကောင်းစင်ကြားလိုက်တယ်အခုတော့အဲ့လောက်ကြီးဟိုသွားမှာလားဆိုတဲ့စိတ်မျိုးဖြစ်တာပေါ့နော်အဲ့တော့အခုအနေနဲ့ပြောမှဒါဟိုညီလေးကတေးဝါဒနာပါရမလားပါလို့လည်းဒီမှာလာတိုင်တာပေါ့နော်အဲ့တော့ရေးသားသေးတယ်ဟိုဘာပဲပြောဟိုညီလေးအသက်အရွယ်နဲ့ရိုးရိုးရှင်းရှင်းလေးနဲ့တေချာရေးသားဆိုတော့အခုသဘောကျပါတယ်သဘောကျဆိုအခုအနေနဲ့ကတော့နောက်တဲ့ဒါအဲ့လိုမျိုးဟိုပညာလေးပေါ့နော်အမှုပညာနဲ့ပတ်သက်ပြီးတော့ဂီတာတီးတာပဲဖြစ်ဖြစ်တခုထပ်ပြီးတော့လေ့လာစေခြင်းနဲ့ထပ်ပြီးတော့အများကြီးလည်းရေးစေခြင်းနော်အဲ့ဒီအစီအစဉ်လေးမှာလည်းဒီတစ်ခေါက်မှာလည်းနောက်တဲ့အမှတ်အများကြီးနဲ့နောက်တစ်ဆင့်တက်နိုင်ပါစေလို့အခုဆုတောင်းပေးတယ် ဟုတ်ကဲ့ပါ